ีหนธรรมทานที่ดีอย่างมีกาทานนี้นานาทานนี้อาภิอาภารานนี้ที่หนธรรมทานนี้มีกาทานนี้ก็ตั้งแต่อาศัยมาเกิดขึ้นมีเอาสิ่งลุกบาร์วิจารณ์สัตว์รามรณะเจ้าเจ้าเนี่ยจูเจ้าเนี่ยจูအကြောင်းနဲ့အကျိုးဆက်စပ်ပြီးသွားတဲ့နေရာမှာအကြောင်းဖြစ်ရတာနဲ့အကျိုးမဖြစ်ဘဲနဲ့ပြနေတယ်ရက်နေတယ်လက်နေတယ်ချားနေတယ်လို့ဘယ်ခါမှမရှိအကြောင်းနဲ့အကျိုးကြီးတစ်ဆက်တည်းအပြအလက်အကြောင်းကြီးပဲနဲ့တစ်ဆက်တည်းဖြစ်ဒါကြောင့်အဝိဇ္ဇာကနေသရမရဏအကြောင်းညာမျက်စိနဲ့ဝေဖန်ကြည့်လိုက်တော့အကြောင်းကျိုးဆက်စပ်နေတော့သဏ္ဍာန်အစင်းကြီးအပြမရှိတစ်ဆက်တည်းတပြင်းနဲ့တသဘောရနေရဘူးမြင်ရဒီလိုမြင်ရတော့ပါဖြစ်တခါဖြစ်ပြီးနောက်တာမဖြစ်ဘူးဆိုတော့ဘဝပြတ်တယ်ဆိုတော့အုပ်စိရာဒိဋ္ဌိအယူစွန့်နိုင်တယ်နားလဲလားနားလဲပါဆင်းရဲခြင်းနဲ့ပြန်ပါရနောက်တစ်ခါနာနတ္တနိကြသံတော့အဝိဇ္ဇာကစသရမရဏအကြောင်းဖြစ်အဝိဇ္ဇာကြောင့်သင်္ခါရဖြစ်သင်္ခါရကြောင့်ဝิญญေဖြစ်ဒီလိုအကြောင်းတူဆက်ဆက်ပြီးသွားတဲ့တရားတွေမှန်မှန်တရားအကြောင်းတရားရဲ့သဘောလက္ခဏာတရေကူတရေသားကတခြားအကျိုးတရားရဲ့သဘောလက္ခဏာတရေကူတရေသားကတခြားတစ်ခုနဲ့တစ်ခုမတူပဲထူးခြားသောအ ਨੇ သဘောရှိလို့နာနတ္ထနန္ဒအထောနန္ဒတော်သူတော်တေကူသူတော်လက္ခဏာသူတော်အနေရှိတယ်တခုနဲ့တခုမတူကြဘူးသူဧကတ္တမိနဲ့လည်းမှားတော်ဟောသူကတော့အကြောင်းတရားလက္ခဏာနဲ့အကျိုးတရားလက္ခဏာလက္ခဏာချင်းမတူဘုံအဋ္ဌကထာပြီးပြတယ်ပြီးတော့ဖြစ်ပြန်တော့တစ်လုံးပြောင်းမှတစ်လုံးရောက်တလုံးကြောင့်မှတလုံးရောက်ပြီးတော့ဘယ်နဲ့ဖြစ်တေချာကြည့်တော့အသစ်အသစ်ကဆက်ခါဆက်ခါဖြစ်တာမြင်ရတယ်အဟောင်းကြီးပျောက်ပျောက်ကြီးလုံပြီးသားအဟောင်းချုပ်ပြီးသားအဟောင်းပျောက်ပြီးသားအဟောင်းပြန်ကြည့်တော့ဘာမှမရှိဟုတ်လားမမလေးဆိုင်ဒါကြောင့်အစိတ်ကြည့်ရင်လည်းဘာမှမရှိဘာကြောင့်ချုပ်ပြီးလုံပြီးဖို့လို့မရှိအနာကမျောမှကြည်ပြန်လေဘာမှမရှိဘာဖြစ်လို့မဖြစ်သေးလို့ဟုတ်လားမှန်ပါရဲ့ဆရာဒါဖြင့်ဘာမြင်တယ်ဘာသိတယ်ဆိုတော့ပြစ်စုတ်ပါဖြစ်စေနော်မှန်ပါရဲ့ဆရာပြစ်စုတ်ပါဖြစ်စေအသည့်အသည့်သာမြင်ရတယ်တဲ့ပြစ်စုတ်ပါဖြစ်စေအသည့်အသည့်တလုံးကြီးတလုံးကြီးဆက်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 ပြီးတော့သွားတော့အတိတ်ကြည့်လို့လည်းမမြင်အနာဂတ်ကြည့်လို့လည်းမမြင်ဖြစ်စေဆိုတဲ့ပြစ္ဆုတ်ပံလုံးလေးကဆက်ကဆက်ကပေါ်ပေါ်နေတော့ဒါပါကိုယ်လေးဆိုတော့အလေးအပြည့်ဖြစ်တာနော်မှန်ပါရဲ့ဆရာအလေးအပြည့်ဖြစ်တဲ့သဘောပဲဒါဖြင့်တလုံးပြောက်မှတလုံးရောက်လာတယ်တလုံးပေါ်လာတယ်နောက်တလုံးပြောင်းမှနောက်တလုံးပေါ်လာတယ်ဒီလိုတလုံးချင်းတလုံးချင်းပြစ်စုံပံကြိုက်ကလေးတွေတွားတော်မြင်တော့ကတခါဖြစ်ပြီးဘယ်တော့မှမပြစ်ဘူးငဲတယ်တီးတယ်ဆိုတော့သတ္တရာဒိဋ္ဌိယုံစရာအကြောင်းရှိရလားမရှိပါဘူးကြာမရှိအဲ့ဒါရုပ်စင်နာစင်ခန္ဓာစင်လေးတွေရဲ့ဖြစ်တာပြစ်တာလေးတွေပူတည်ပြီးပြဒါရဧကတ္တနိနဲ့နာနတ္တနိဘာကွယ်လွန်မှုရှိတယ်ဆိုဧကတ္တနိကတော့အကြောင်းနဲ့အကျိုးမပြတ်ဖဲနဲ့ဆက်ဆက်ပြီးနေတဲ့တဏ္ဏအစဉ်ကိုပြတယ်နော်မှန်ပါတယ်ဆရာနာတ္တနိကတော့ဘယ်လိုမဟုတ်ဘူးအသည့်အသည့်ဖြစ်လာတဲ့သဘောလေးမြင်အောင်ပြတယ်ဟုတ်လားမှန်ပါတယ်ဆရာအသေးအသေးတလုံးကြီးတလုံးကြီးဆက်ကဆက်ကအသေးအသေးဖြစ်လာတာကြီးမြင်လာတော့တခါဖြစ်ပြီးရင်ဘယ်တော့မှမပြည့်ဘူးဆိုတဲ့သတ္တရာဒိဋ္ဌိ
ယုံမအောင်လားယုံတော့အောင်ကြာယုံနေကြအကြောင်းရှိဘာလို့တလုံးတောင်မှတလုံးရောက်တာပေါ့နော်မှန်ပါတယ်ဆက်နားရအောင်လဲကျူးစားလဲမှတ်ကြပါကိုနားလဲနားလဲတွေတိုင်းပြီးပြီးတော့သဘောလေးတွေမရှင်းသေးလို့ရှိကြအောင်လဲယူကြဒါမှကိုမှတရားရတယ်လို့ခေါ်တယ်ဒါမှလဲမနည်းညာပြောသလိုအပေလေးပါတကားပြိမယ်လို့ဒီလူမှတရားမရအပယ်လေးပါးတကားမပြီးတော့အင်မတန်ကြောက်ကြကောင်းပေရီးရချမ်းမင်းနဲ့အပယ်လေးပါးသာလာတတ်ရောက်တတ်တယ်ညာတော်ကြီးဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်ဆိုတဲ့ကုသိုလ်က၆ပါးချင်းကြောင့်ပေရီးရချမ်းမင်း၌လည်းပဲအပယ်လေးပါးကလွတ်ကျွတ်ပြီးတော့ကောင်းလာသူ့ဒီလည်းရောက်တတ်တယ်နှမျိုးနေနှမျိုးပါနှမျိုးနေဒါကြောင့်ပုထုရှင်ပုဂ္ဂိုလ်များဟာကတိမမြဲဘူးလို့ဘုရားကိုယ်တော်များဟောတာကတိမမြဲဘူးတဲ့ဝိနိပါဒပြေးရမလွတ်သေးဘူးတဲ့သီရိယကမ်းမဲ့တဲ့ဘယံဗဒာကြရတဲ့ဘယံဗဒာဖြစ်တတ်တဲ့ဘယံဗဒာရောက်တတ်တယ်တဲ့ကတိ၅ပါးလားခြင်းလားယကုတုကအကုတုကနှစ်ခုကလည်းတုံတွဲလို့အမြဲရှိဘလူကြောင့်တွားတယ်ဘေဝကြောင့်တွားတယ်ဒီလိုလဲတွက်ကနေရမလို့သူတွားခြင်းတွားတာသူဖြစ်ခြင်းဖြစ်တာကုတို့အောင်နေအမတန်တပုံတစ်ကောင်းကြီးများနေပြီလေပေရီးရချမ်းနဲ့အပယ်လေးပါလာတာနော်မှန်ပါတယ်ဆရာဘုရားလက်ထက်ကပသိနိတိကောသနာမင်းကြီးရဲ့မိဖုရားကြီးမန္တိကဒီကြီးဆိုတာများပသိနိတိကောသနာမင်းကြီးရဲ့လည်းဘုရားတကားတော်ကြီးရသော်ပြကုရောပြများရှင်မင်းရင်မကြီးရဲ့လို့မနေရှောက်တစ်ခိတ်များထမ်းပြီးတော့နောက်တော်ပါလိုက်ဝူကြီးဝင်းရဲ့ပြုစုနော်မမရေကြမန္တိကမိဖုရားလည်းအဲဒါမှကြီးညိုရှာအမြဲပြဘုရားရှိကနေတဲ့ဘုရားသာကဘုရားသာကမှရည်ပဲဘုရားနဲ့ဘယ်တော့မှကင်းကွာမနေဘူးလှုပ်လိုက်တဲ့ကုသိုလ်ကောင်းမှုဆိုတာလည်းပဲအဟောလောက်အမြဲတည်းစီဝိနိပတ်တည်းလည်းပြည့်ဒီထဲထူးထူးခြားခြားနဲ့သူတို့ကလှုပ်နိုင်ကြလို့အတ္တရိတအလူကြီးအပေးလို့နော်မမရေကြအဲ့ဒါတော့မာလိကမိဖုရားကိုပေးပြီးချမ်းမြေ၌ငရေလာသည်ဟုတ်ကဲ့လားမမရဲဆရာငရေလာသည်တဲ့အဲ့ဒါကြည့်ပုတ္တဇေများဂတိမရဲကိုဒါကြောင့်မိမိတို့ယုံကြည်စိတ်ချပြီးပြုသည်များသောဒါနကုတုသီလကုတုသမထကုတုဆိုတဲ့ကုတုအစုစုအာဟုတခုလက်ကံပြုနေပြီတဲ့ပေးပြီးချမ်းမြေဗယံပဒါကြရတဲ့ဆိုတဲ့ဝိနိပါဒဘေးကလွတ်ဖို့အလုံးအခေဟုတ်လားမမရဲဆရာခေဒါရဲ့ပြုရဲ့ကုတူတွေဟောဒီကပြရတော့ဖြစ်ပါဘူးလေတခုတော့ကအချိန်လောအခါကြတော့အခွင့်အရေးလျော်ဆိုတော့အကျိုးပေးမှာတော့အမှန်ပဲဟုတ်ကဲ့မမရဲဆရာဒါရဲ့သူပဲချင်းပဲကအကျိုးပေးတယ်ဆိုတာစောင့်နေလို့ဖြစ်တာဘူးဒီဘဝသေးလို့ရှိရင်ဒုတိယဘဝအတွက်ကအဲ့ဒါကရတဲ့မအေးစရာဖြစ်ဒီဘဝသေးသွားလို့ရှိရင်ဒုတိယဘဝအပယ်လေးပါးမှာငါလွတ်ပါမလားဟဲ့။ကောင်းတာသူ့ဒီမှာရောက်ပါမလားဟဲ့။အမြဲတစေကြောက်ကြနေနဲ့စိတ်တည်နေပေကြရဲ့။ဟုတ်ကဲ့။မမရဲဆက်။ဒါကြောင့်မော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 ်ကြို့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 လွှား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 ကြွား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 နဲ့မိမိလျော်လျော်ပေါ့ပေါ့ဆက်ဆက်မနေကြနဲ့။သင်္ဏလိုက်ပြန်လဲဝုကြည်တန်းကြီးဆိုတဲ့အနေအားဖြင့်မလိုက်ကြနဲ့။တို့အိမ်လေးအလေကားပဲဒီအချိန်လေးသင်္ဏတရားသွားနာနေကုတူတောင်ကြသည်ဒါတော့ခေးတော်လည်းမလုပ်ကြနဲ့လိုက်ပြီးပြန်ရင်လည်းရအောင်ကြိုးစားရအောင်လည်းယူပေါ့နော်မမရဲဆက်တချို့လည်းဝုကြည်တန်းကြီးတွေပါကြလူကြောင်တရားနာအဲ့ဒါလေးတွေပြင်းညပြင်းညတို့လိုက်ပြီးလို့ရှိရင်ပြင်းပြင်းနဲ့ရအောင်တော့ယူမှပဲဟဲ့တစ်လုံးရရနှလုံးရရတချို့လေလောကီရဲ့အာယုကသံဒီလောကုတ္တရာသင်္ဏန်းဆိုတာကတော့ဝိဉ္ဇဉ်တန်းကြီးလောက်သာလာကြံတော့လည်းဘယ်နဲ့ဖြစ်အခြေခံကမပါတော့လည်းပဲမတိမချာနဲ့သဝီသဝါနဲ့မကြီးမယားနဲ့ဟူလူလူဒီလူလူနဲ့တလုံးမှလည်းမပြတ်သားနော်မမရဲကြအဲ့လိုဆိုတော့ပြောရပြရသင်ရတဲ့လူလည်းပဲပင်မကျုမနာ
ကိုလည်းပဲဆင်းရဲကြုတ်ပင်မညုမနာဘူးအိမ်ကြီးရာပြင်းနဲ့အိမ်ကိစ္စအဝဝလက်ဆက်သတ်ပြီးတော့သင်္นานငါသွားအောင်လို့ထွက်လာဒီနေရာလုတ်ခင်းတောင်တာအနေအချင်းရှိတဲ့လူများလည်းဒါစီးပွားရေးလက်ဟင်းသွားတန်ဖိုးကသေးတာမဟုတ်သင်္นานလိုက်ရဒါကြောင့်တန်ဖိုးနဲ့ထားဖို့မိမိကြိုးစားတော့ငါရောက်လာရင်လိုက်ပြီလို့ရှိရင်လည်းပဲသူများနဲ့ရအောင်ယူမှာပဲရောင်ယူကြတယ်လည်းပဲသင်္นานတစ်ပတ်စာလို့အကုန်လုံးသိမ့်ကြုံပြီးတော့တကြွနားလည်ရမယ်ပြောနိုင်သူနဲ့ရှိရမယ်ကျွန်တော်ဟုတ်ပါတကယ်ကိုစိတ်ချယုံကြည်လို့တဲ့အကွက်ကောင်းလေးကြီးကြပြီဆိုမှဒီကထပ်ပြင်တယ်လေသတိပေးရင်ရအောင်နော်မှန်ပါတယ်ဆရာအဲဒါကြောင့်အခုဒီဧကတ္တနဲ့နာနတ္တနိမနိမှာပဲတန်ဖို့အင်မတန်ကြီးတယ်လို့ကြည့်ဦးလားကြည့်ရပါဗျာဒိဋ္ဌိပဲနှလုံးပြုတ်ပါနှလုံးပြုတ်ပါပါဘလူလည်းဘူးတော့ဥစ္စေရာဒိဋ္ဌိနဲ့သတ္တရာဒိဋ္ဌိပါ။ဥစ္စေရာဒိဋ္ဌိနဲ့သတ္တရာဒိဋ္ဌိ။သန္တရာတွားနေတဲ့လမ်းလည်းပဲ။လက်ရဆိုလက်ဝဲဆိုဆိုတာဒီလိုဆိုမဟုတ်လား။မှန်ပါတယ်ဆရာ။ရှောင်းမုန်းတင်းမခဲဘူးလား။ခဲပါတယ်ဆရာ။မရှောင်းနိုင်မတိမ့်နေများလို့သန္တရာတဲ့တဝဲနေလေဖြစ်နေတာတဲ့။တဘွားရောက်လိုက်ရင်သတ္တရာ။နောက်တဘွားရောက်လိုက်ရင်ဥစ္စေရာ။နော်။မှန်ပါတယ်ဆရာ။တယောက်သေးတာဒိဋ္ဌိနှလုံးဘူးမယူကောင်းတာ။ဝါရနှမျိုးမရှိကောင်းတာတခုနဲ့တခုတော့ပြောင်းလဲကောင်းဟုတ်ဘူးလားမှန်ပါတယ်ဆရာအခုသတ္တရာယုံကြည်နေပြန်ပေါ့တော့ကြာသတ္တရာမဟုတ်ပြန်ဘူးဥစ္စေရာရောက်သွားပြန်ပေါ့ဖြစ်ရပြန်ပေါ့နော်မှန်ပါတယ်ဆရာတော့ကြာဥစ္စေရာမဟုတ်ပြန်ဘူးရဲ့မယုံကြည်ပြန်တော့ကြာသတ္တရာရောက်ပြန်ပေါ့အဲ့ဒါလိုဖြစ်ဖြစ်ဘူးလားဖြစ်ပါတယ်ဆရာအဲ့ဒါကြောင့်သတ္တရာဆုံးနဲ့ဥစ္စေရာဆုံးကအဆောင်ရအတင်းရအလွတ်လုံးမှခက်ခဲတဲ့နန်းစဉ်ကြီးလို့ဒီတပတ်ကိုရှောင်တတ်တင့်တတ်ရှိသွားတဲ့ဉာဏ်အသိလေးရကြံတော့လေဘုရားကြွသွားတော်မူသောလမ်းမှန်ပေါ်စုံရက်မိတယ်ခေါ်နော်မှန်ပါတယ်ဆရာအမတန်ဝမ်းသာကြကောင်းမလွယ်ဘူးစိလဲစိစားလက်ဆက်တတ်တော်သတ္တရာဇုနဲ့ဥစ္စေရအသွန်နှစ်ပတ်မကြီးအောင်ရှောင်ရှားနိုင်တဲ့အသိပညာရပြီဆိုမှတို့တွေဟာငါတို့ရဲ့အဖဖြစ်တော်မူသောမြတ်စွာဘုရားကိုရောမြတ်ကြီးချတော်မူတဲ့လမ်းပန်လမ်းစစ်ကြီးပေါ်ဆုံရပြီပါလားဝန်တော်ကြောင့်ကောင်းလားကောင်းပါရဲ့ဗျာဘုရားကိုရောမြတ်ချတော်မူတဲ့လမ်းပန်လမ်းကောင်းပေါ်မှာဆုံရပြီတဲ့ဆိုတဲ့တန်ကလည်းမလဲပါဘူးဒီတန်ဆုံရပြီတဲ့ဆိုတဲ့ကသံသရာကကျွတ်တော်လွတ်တော်မယ်ဆိုတတိကျမှတ်ပြီးတော့နော်မှန်ပါတယ်ဆရာအပေလေးပါလုံလုံတကားပိတ်သွားပြီဆိုတော့တတိကျမှတ်ပြီးတော့မဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်အခုသတ္တရာဇွန်းနဲ့ဥစ္စေရာအသွန်းအဆောင်ရအတိတ်ရအလွန်အလွန်မှခက်ခဲတယ်ဆိုတဲ့ဒိဋ္ဌိနှစ်ပါး꽈သွားအောင်ချုပ်သွားအောင်ပြုတ်သွားအောင်လွယ်နဲ့တကူနဲ့နိုင်တိုင်းနဲ့လမ်းစဉ်လေးရဖြစ်တော့ပဋိစ္စသမုပ္ပါဒေသနာတော်ကြီးဧကစိတ်တရားပြခြင်းအခါတဲ့ကလိပ်ပတ်လေအောင်သလုံးကြီးသလုံးကြီးတရေကူနဲ့တရေသားနဲ့သဘောအတိတ်ပဲနဲ့အကြောင်းကျူဆက်ပုံနဲ့လူတယ်လို့သိရှိတာပေါ့နော်မှန်ပါတယ်ဆရာထပ်ပြန်တည်းနဲ့ကျူစားပါစွာသင်ကြပြီအတော်လေးတက်ပြောင်းလိမ့်မှာလာတော့နောက်ဆုံးပြီးကဏ္ဍမှာညာရီလေးဝလာမှာဟောဤတောင်းကနေကြည့်တော့ပဋိစ္စသမုပ္ပါဒေသနာတော်တူမြတ်ပြန်တယ်ဒီတောက်ကနေကြည့်တော့ပဋိစ္စသမုပ္ပါဒေသနာတော်ကြီးဒီလိုမြင်ရပြန်တယ်။ဟောဒီတောက်ကနေကြည့်လို့ဒီလိုမြင်တော့ဒီဒိဋ္ဌိကြီးပြုတ်သွားတယ်။ဒီတောက်ကနေကြည့်တော့ဒီလိုမြင်ပြန်တော့ဒီဒိဋ္ဌိကြီးပြုတ်သွားတယ်။ဟုတ်ဘူးလား။မှန်ပါတယ်ဆရာ။အဲ့ဒါပြုတ်သွားတဲ့စီတော့နေရာလည်းပဲမယုံမကြည်လည်းမရှိ။သိအောင်သာလုပ်။သိအောင်လုပ်ပြီးပြုတ်။နော်။မှန်ပါတယ်ဆရာ။ဘုရားကတော့များမင်ကြားသွားတဲ့စကားပဲမှားကြမရှိပါဘူး။တန်တရားကောင်းရှိဒါပေမဲ့ကိုသိတာမသိတာပေါ်မှာတီးတယ်တို့တကယ်သိရင်တကယ်ပြုတ်မှာပဲတကယ်ပြုတ်ရင်တကယ်ဟုတ်မှာပဲလို့မဟုတ်လားမှန်ပါတယ်ဆရာတို့တကယ်မသိသေးရင်တကယ်မပြုတ်ဘူးတကယ်မပြုတ်သေးရင်တကယ်မဟုတ်သေးဘူးတကယ်မဟုတ်ရင်အပယ်ငုံမှာပဲလို့မဟုတ်လားမှန်ပါတယ်ဆရာအဲ့ဒါအပယ်ပြင်းများတွေးကြောက်တတ်လို့ရှိရင်ဖြင့်လက်စုပ်လက်ကဲပိုင်ပိုင်နိုင်တဲ့မိမိရာကြိုးစားပြီးယူကြနော်မှန်ပါတယ်ဆရာငါမင်းကအမေယူတယောက်ကပြောပါဆရာတော်တော်လေးဆိုးဆောင်းနေဆိုးဟုတ်တယ်ဆိုးတယ်
ပြတယ်ချောင်းကလည်းသူ့အတန်တရားလည်းဝင်းတယ်ဖျားလည်းဖျားတယ်အဲ့ဒါတော့မလျှော်တန်းဆိုပြီးတော့အတင်းရစီကိုတို့တူပြဟာပြတာပဲတင်တာလည်းအပြစ်မခံရင်ဘူးလို့ကိုယ်လည်းပဲဒါလည်းကုလူတစ်မျိုးပဲဒီချင်းတရားတခုနဲ့ကြောက်ချင်းမလားပျောက်တော့သွားတာများပါလေအင်းအင်းကျူးစားပြကျူးစားပြဟဲ့ဆရာတော့ကျူးစားပြဘာဖြစ်လို့လဲလိုက်တဲ့လူတွေကတော့တော်တော်တော်လည်းအားဝရကောင်းမှာဘာဖြစ်လို့လဲတရားကအသေးပဲအဖြစ်မနှင်းညာပြဆိုတဲ့တရားဘယ်လိုပြသွားတာဒီဒီခါတော့တို့ညာနေလို့ရှင်းလို့လင်းလို့သိကောင်းတာပဲဟာဒါတဲ့အစီအနစ်တော်ကူပြည့်စုံနေတော်တော်လည်းအရသာတူရဲ့အသိဉာဏ်လေးတွေတမျိုးလင်းနေဒီလူသားပြောရမှာတဲ့အမှန်ကတော့ကုမဟုတ်ဘူးတရားနာပြီးလို့ကြားလာစီဟုစီဟုနဲ့လမ်းဘာလမ်းကြားလိုက်သူ့ဓာတ်ရှင်တို့မိပါပြည့်နော်အမကြီးဟုတ်ကဲ့လားသူဟုတ်ပါရဲ့နားဆက်ဆက်ကြားတာပါဒီလူကြားတော့ဆရာသနာလူပါတဲ့ဟုတ်ကြည်ဟုတ်မှာ၄ဘိတ်တော့မိပြည့်တဲ့ခင်ငါတော့ဟုတ်ကြည်ဟုတ်ပါလိမ့်ကွယ်ငယ်ရွယ်ဒူလေးတွေဖြစ်ကြပါလိမ့်နော်မှန်ပါတယ်ဗျာဒီကြည်လက်ကြည့်ပေါ့မိရညလည်းဝင်ကြည့်ကြ၄ဘိတ်မိမိ၆ဘိတ်မိပေါ့ကြည့်ကြည့်ကိစ္စကြည့်ပါဦးမကြည့်ရဘူးမဆိုဘူးတို့တင်တာနော်မှန်ပါတယ်ဗျာချုပ်တိမထားနဲ့လှုပ်တင်တာလှုပ်ကိစ္စကြည့်ဘာတနာတွေတုန်းကဓာတ်ရှင်ကြည့်နာဘာတနာတွေတို့ကာမတနာပါဒီကာမတနာကာမတဏကတန္တရာကိုတန္တရာဝိညာဉ်ဖြစ်စေတတ်သလားမဖြစ်ပါဘူးကျန်တန္တရာနေစေတတ်တဲ့အကြောင်းနဲ့ပါသလားမပါပါဘူးကျန်ပါပါဘူးကွာနော်မပါပါဘူးကျန်ငါပြောက်ပြီးတဲ့သိမ့်လောက်ကြပါနဲ့ကွာတော်ကြတော့သင်္ဍန်းတော့မလားမလားပဲဒီကာမတဏကတန္တရာနေစေတတ်တဲ့အကြောင်းနဲ့ပါပါပဲကွာဆိုဓာတ်ရှင်ုံနဲ့မထွက်ဖက်နေဒုက္ခဒီလိုလည်းမလုပ်ကြဒီကအသိဉာဏ်ကလေးလည်းရအောင်ယူပေါ့နော်မှန်ပါတယ်ဆရာလူငယ်တို့ဘာသာဘာဝပြောခြင်းလည်းပြောပေါ့ပါခြင်းလည်းပါပေါ့ဒီကားကြအောင်ကံကုန်ပြောပါမှုနှိမ့်သက်မှုကြောင့်တော်ဖြင့်ဒီကသိကြတဲ့အသိဉာဏ်လေးဖြည့်ဆည်းပြီးတော့အပင်လေးပါတော့မလားပါဘူးလို့နော်မှန်ပါတယ်ဆရာဒါပြီးတော့ဒူတဲ့လည်းပဲငယ်ရွယ်သူလေးတွေကအများကြီးပါတဲ့မိန်းကလေးတွေလည်းပါယောက်ျားလေးတွေလည်းပါရဲ့ငယ်ရွယ်သူလေးတွေဆိုတော့ပြောလို့လည်းဖြည့်သေးဘူးကွာဒါပြည့်တူရတော့ဒီအသိဉာဏ်မရရအောင်ကြိုးစားပြီးပြရတယ်ယူကြရဲ့ယူကြရဲ့တော်ကြပါရဲ့ယူတဲ့နေရာလည်းလူငယ်မိန်းကလေးမိန်းမငယ်လေးတွေလည်းတော်ကြပါလူငယ်လူရွယ်လေးတွေလည်းတော်ကြပါအသိဉာဏ်လေးဘယ်ပြန်မေ့တယ်ဆိုတော့ငါတွေးပေါင်းတော့တော်တော်များပြီဒင်းနန်းဆင်းသွားတယ်ခလေးတွေတော်တော်များပြီလိုက်ရောဤဒင်းနန်းရုပ်ပဲနာမည်ခန္ဓာပဲနဲ့သူတို့ဉာဏ်လေးတွေထက်တော့တော်တော်လေးပြတ်သားပြီးတော့ဘယ်ကြတော့သူတို့သင်္နာမိလေတရားကြီးမိလေဆိုတော့အချိန်တန်အရွယ်ရောက်လို့နည်းနည်းလေးပေါက်စာလေးကြီးဖြစ်လာမိကိုလိုက်ရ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 နဲ့ကာမဂုဏ်ဆိုတဲ့အာယုကဖမ်းမှာဘောနော်မှန်ပါတယ်ဆရာမိပြီဘာမှမသိသင်္နာကြောပြီတချို့ပြန်ငါပြင်မှတ်တောင်းပိုင်းမဟုတ်ပါသင်္နာကသင်ပါတော်တော်ကြာဒါနဲ့ထုံးစားတဲ့ဝတရားတိုက်ပေါ်ကယောက်ျားလေးနဲ့ယောက်ျားလေးယောက်မိန်းကလေးမိန်းကလေးယောက်အိမ်တော်လက်ကြကြအိမ်တော်လက်ကြတော့ငါမတော့မသိပြန်ပေါ့နော်မှန်ပါတယ်ဆရာပြေးပွားပြန်ပြီကိစ္စဝိစားတွေနဲ့သင်္ဍန်းတော့ဘယ်နှမမသိပြောက်ရောဟိလုံးလုံးကြီးကိုမရှိတော့ဒီတော့ငါတွေးကြည့်တဲ့ဩဒီကလေးတွေကဒီလိုဖြစ်ပါပြန်တယ်ဒီလိုဖြစ်တယ်ကိုဒါပြီးတဲ့အခုကငါကြအောင်ကာမဂုဏ်ဖုံးသွမ်းပြီးတော့လုံးလုံးကြီးမိတ်နေပြီတဲ့ဒီလူလေးတွေအသက်အရွယ်လေးတော်တော်လေးကြီးမားလာတဲ့အချိန်ကြနေဖက်နီးလာပြီဆိုတဲ့အချိန်ကြတော့အာကုရရှာလိုက်မယ်နော်မှန်ပါတယ်ဆရာရစီလေးကလဲကလဲနဲ့သားကစူးလိုက်အမီးကစူးလိုက်ကြီးကတူးလိုက်ဒီလူတွေမကြီးပဲမနေဘူးကွာနော်နေအောင်ဆရာအေးကြီးလာတဲ့အခါကြတော့အခုနောက်ကျတော့သူစူးစူးဒုက္ခမျိုးစုံတွေနဲ့တွေးကိုယ်အသက်ကြီးပြန်တော့ပြေဖက်နီးလာတဲ့အချိန်အခါကျတော့အာကုရပြန်ရှာအာကုရပြန်ရှာမှဒူများမျက်နှာပေါ်လာမှာဟူကွာနော်မှန်ပါတယ်ဆရာတို့ငယ်ရှင်တုန်းကသင်္နာလိုက်လို့ဆရာကဘယ်လိုသင်လိုက်တယ်ဘယ်လိုကြားလိုက်တယ်ဒီတရားပြီးလို့ရှိရင်ဘယ်လိုအာကုရတယ်ဟဲ့ဒီအသိဉာဏ်လေးပေါ်လာလို့ရှိရင်အပယ်လေးပါးတကားပိတ်တယ်ဟဲ့ကုလူတွေကကုလူတွေဝိပဿနာကုလူကတာအမြင်ဆုံးတယ်ဟဲ့အာကူရဆုံးခဲ့
ဒီကြမှာရှာမှာပြန်ပေါ့နော်မှန်ပါတယ်ဆရာအဲပြန်ပေါ်ပြီးတော့တည်မိညာလေးနဲ့ပြေးသွားရင်တော်တယ်လို့မဆိုတာလားကွာကောင်းပါတယ်ဆရာဒီကောင်းပါတယ်ကောင်းပါတယ်နော်အဲ့ဒီတရားညော်မှန်းပြီးတော့ငယ်ရွယ်သူလေးတွေလည်းတစ်လုံးရရနှလုံးရရကျူးစာပန်းစားတဲ့တားရမြရရတဲ့အချိန်ကျူးစာယူကြပါလို့နော်မှန်ပါတယ်ဆရာတစ်သက်လုံးလည်းတည်တင်နိုင်ကြည့်ဖွင့်ထားနိုင်မလဲမဟုတ်ดูดูงางาจี้တော့ต้วยเนี่ยกูต้าเนี่ยกูดิลูกถ้าจังอะเสร็จด้วยแกอแยไม่ရှိสู้ดูปะเนี่ยต้าเนี่ยเนี่ยเฉิงนี้ဖြင့်ดูเล่นไม่รู้ตันยอมอยู่มาเว้ยดูแล้วใส่แกออมเนาะมามาเลยจ้ะเตนะนาดิอ่ะเปิ้นมิจี้เนี่ยญีญีงูกูเนี่ยนาดิเตนะงาถ่าเปียงดูတော့ดับเสียบีบาดิเนี่ยดูแล้วตะบอดิเนี่ยไม่รู้จักเลยเนาะมามาเลยจ้ะยาวอยู่ยาวดูซะพี่တော့ဒါကြောင့်ဧကဒဏီနဲ့နန္ဒဒဏီဒီနည်းကဥစ္စရာဒိဋ္ဌိသတ္ထာနဲ့သတ္တရာဒိဋ္ဌိသတ္ထာဆိုတော့ဒီဒိဋ္ဌိနှစ်ပါးကလည်းပဲရှောင်မှုရှားမှုအလွတ်အလွတ်မှခက်တဲ့ဒိဋ္ဌိတရားနှစ်ပါးဖြစ်နေလို့သိကြတဲ့သိကြအောင်ဆိုပြီးတော့ဆက်ခါဆက်ခါနဲ့ကျူးစားပါးစပ်နဲ့ပြအဲပြလိုက်တော့ရှင်းနေတော့လေအတော်ကြီးရှင်းသွားပါတော့နော်မှန်ပါတယ်ဆရာဒါကြောင့်ဧကဋ္ဌနာနတ္ထဒီနည်းနှစ်ပါးလက်စပ်တက်ပြီးတော့နံပါတ်3ဆိုရက်အပြာပါရဏီတစ်ခါပြောင်းကြပြီနော်မှန်ပါတယ်ဆရာအဲ3နံပါတ်တောင်းကနေကြည့်ပြန်တော့ပဋိစ္စသမုပ္ပါဒေသနာတော်ကြီးဒီလိုနည်းနဲ့မြင်ပြန်တယ်ဟုတ်ကဲ့လားမှန်ပါတယ်ဆရာ3နံပါတ်တောင်းကကြည့်ပြန်တော့လေဒီတေကိုတေသားပဲမဟုတ်လားဒီတေကိုတေသားပါဆရာဒီစံတလုံးမှမဟုတ်ဘူးလားဒီစံတလုံးပါဆရာတရားများပြောင်းသေးလားမပြောင်းပါဘူးဆရာဒါ ấy တဲ့သူ့တောင်းကသူနေကြည့်တော့သူ့အမြင်နဲ့သူမြင်တယ်မဟုတ်လားမှန်ပါတယ်ဆရာသူ့အမြင်နဲ့သူမြင်တာရောမြင်မှားတယ်လို့ဆိုနေသူ့နဲ့ပါဘူးဆရာတမဏံတိကျနော်မှန်ပါတယ်ဆရာဒေသနာပရိယေခေါ်ရသော်ပြကုရောများจิตตจิตตมิรุปฏิจจสมุปบาทเสยะเตยารอยีนีเลนีเนวีบันจี้จาอ๋อตองเลตองมาจี้จาอ๋อตมนะจี้ซุญะเดจี้ดัดลุชิปิดัดลุชิตมตะมะมอมยัดเดอโจมยาเดชาวพญากุรอมยักกะปฏิจจสมุปบา12บาโตเตยารอญะจี้โกนัมปัตติตองกะเลจี้โรเอกัตตานีเนญินเล่มเณกีนี่ญินลุชิอุสิราเดฏิจี้กวาเดชินเนနံပါတ်နေဆိုတဲ့တောင်းကကြည့်တော့နာနတ္တမီးလည်းမြင်လိုက်မယ်ဒီနည်းမြင်မြန်တော့သတ္တရာဒိဋ္ဌိကွာလိုက်ရှင်းလိုက်မယ်နံပါတ်3ဆိုတဲ့တောင်းကကြည့်ပြန်တော့ပဋိစ္စသမုပ္ပါဒေသနာတော်ကြီးနံပါတ်3အနေအချင်းကြည့်တော့အပြာပါရနီးနဲ့မြင်လိုက်မယ်နော်မှန်ပါတယ်ဆရာအပြာပါရနီးနဲ့မြင်တော့အတ္တဒိဋ္ဌိပြုတ်လိုက်မယ်အတ္တဒိဋ္ဌိကအယုန်နဲ့ကြောက်ကြကောင်းနော်မမရစဒိဋ္ဌိတွေကလည်းတကယ်ကြောက်ရကောင်းတာရဲ့သူ့တဲ့သူလူစုံကောင်းကြီးရဲ့ဒိဋ္ဌိက60တဲ့နှစ်ပါးကြီးနော်မမရစ60တဲ့နှစ်ပါးကြီးအဲ60နှစ်ပါးတော့ဒိဋ္ဌိတွေထဲမှာအခုပြောရတာခေါင်းဆောင်ဒိဋ္ဌိတွေခေါ်နော်မမရစဒိဋ္ဌိတရား60နှစ်ပါးရှိတဲ့နေ့က62ပါးတုံးလိုက်တတ်မှာမဟုတ်ပါဘူးတဲ့နားလည်လားနားလည်ပါဗျာအခုပြောနေတဲ့အတ္တဒိဋ္ဌိသတ္တရာဒိဋ္ဌိဥစ္စရာဒိဋ္ဌိဆိုတဲ့ခေါင်းဆောင်ဒိဋ္ဌိကြီးတွေသတ်လိုက်ရင်ကျန်တဲ့ဒိဋ္ဌိတွေလည်းအကုန်ငြိမ့်ပါတယ်တဲ့ဟုတ်ကဲ့လားမှန်ပါတယ်ဆရာအထိပ္ပယ်ဆိုလိုတာကွယ်အထိပ္ပယ်ကြီးတပင်ရှိတယ်ဒီအထိပ္ပယ်ကြီးလေးသတ္တဝါတွေသိစေတတ်တဲ့အထိပ္ပယ်ကြီးတော့သတ်မှာပဲသတ်ပြတာကိစ္စတုံးပါလေဆိုပြီးတော့အထိပ္ပယ်ကြီးကိုသိအောင်ဆိုပြီးတော့ဒီသေးမြင့်မော်ရီလျှောက်ဓာတ်နဲ့ပြတ်သတ်သိပါလားမသိပါဘူးဆရာပိုးတောင်ကြီးပွားပြီးတော့မှန်ပါတယ်ဆရာအမြင့်တကလေးတွေထွက်ပြီနော်မှန်ပါတယ်ဆရာဘာလို့မသိဒီတော့မြင်ပြန်နေလို့ပါအေးဟုတ်ဒီတော့မြင်ပြန်နေနော်မှန်ပါတယ်ဆရာကြိုက်ကောင်းပြီကွာနောက်တလိတော့ဒီအစ်စ်ပြီးတော့သေအောင်တတ်မှာပဲဆိုပြီးတော့မြင့်သေးမြင့်မော်မြင့်ပေါင်းများစွာကိုတော့မပြတ်ဘူးကဒီတော့မြင့်တစ်ချက်တည်းပြတ်လိုက်ဒီပင်ကြီးခံနိုင်လေလားခံနိုင်တော့ပါဘူး။ဒီသင်းမြင့်မော်ရီတွေခံနိုင်မလား။ခံနိုင်ပါဘူးဆရာ။ဘာဖြစ်လို့လဲ။ရေတော်မြင့်ကြီးပြတ်သွားလား။ဟောရေတော်မြင့်ကြီးပြတ်သွားလို့။မှန်ပါတယ်ဆရာ။ဒါရေသင်းမြင့်မော်ရီရေတော်မြင့်အားပြုနေရတာပေါ့။မှန်ပါတယ်ဆရာ။ဟေးဒီပမာလေးပဲ။ရေတော်မြင့်တစ်ချက်တည်းပြတ်တော့လွယ်ဘူးလား။လွယ်ပါတယ်ဆရာ
မြေသိမြင့်မွာမြေပေါင်းများစွာရှောက်ပြတယ်တော့တောင်ကြီးဘူးလားကြီးရဲ့ဆရာတောင်သာကြီးတယ်သေးရလားမသေးပါဘူးဆရာသေးဘူးတောင်ကြီးတော့မြေတကယ်တည်းပြပြလားဆိုမြေသိမြင့်မွာတွေလိုက်ပြစရာမလိုဘူးတဲ့အကုန်လုံးခါချောက်ပြည့်စည်ရင်ရောက်ကြရတယ်တဲ့ဟုတ်ကဲ့လားမှန်ပါတယ်ဆရာအခုလည်းဒီလိုပဲသတ္တဝါများကြီးအစ္ဆတတဏအမှားဖြင့်တွဲကန်နေတော့ဒိဋ္ဌိတရား62ပါးရှိတဲ့အ ਨੇ က62ပါးသောဒိဋ္ဌိတရားတွေသတ်နေပြီမှလည်းမဟုတ်ဘူးပူကြီးထွားတယ်။နော်မှန်ပါတယ်ဆရာဘလို့သတ်ရမလို့နဲ့အဲ့ဒီ62ပါးသောဒိဋ္ဌိတို့ဤဦးစီးနာယကဖြစ်တဲ့အတ္တဒိဋ္ဌိသာသက္ကဒိဋ္ဌိသာနော်မှန်ပါတယ်ဆရာအတ္တဒိဋ္ဌိသာသက္ကဒိဋ္ဌိသာသအတ္တဒိဋ္ဌိသက္ကဒိဋ္ဌိဆိုပရိယေသာကွာတာတူပြီပဲနော်မှန်ပါတယ်ဆရာဒါကြောင့်အဲ့ဒီ၃နံပါတ်တောင်းကနေကြည့်တော့အပြာပါရနီးနဲ့မြင်လိုက်မယ်မြင်ပုံလေးကိုကိုယ်တိုင်စဉ်းစားစဉ်းစားဝေဖန်ကြည့်လို့ဘုရားကိုရမြချသွားတာပရိစ္ဆသမုပ္ပါတရားတော်ကြီးတစ်မျိုးထဲမှာဒီလိုနီးနဲ့ကြည့်တော့ဒီလိုမြင်တယ်တဲ့တို့ညာနဲ့ဒီလိုမြင်ရလားဟုတ်ကောဟုတ်ကဲ့လားပြရောပြသားရလားကြည့်ပြီးကြည့်ပြီးဒုတိယနံပါတ်နဲ့ပြီးတော့နီးနဲ့ကြည့်ကြတော့ဒီလိုမြင်ပြန်တယ်ဘုရားကိုယ်မြတ်ဟောတော်မူတဲ့အတိုင်းကိုညာနဲ့မြင်လားသိရပြတ်တိုင်းသေးချာသုံးနံပါတ်နီးနဲ့ကြည့်ကြတော့ဒီလိုမြင်ပြန်တယ်ဒီလိုမြင်တယ်ဆိုတာဟုတ်ကဲ့လားလို့ဒီပိုင်းစဉ်းစားကြည့်နော်မှန်ပါတယ်ဆရာကြည့်ကြည့်တော့သုံးနံပါတ်တောင်းကနေကြည့်လိုက်တော့အပြာပါရနီးနဲ့မြင်တယ်အပြာပါရနီးတဲ့မြင်ပုံဗမာလူပြောစမှာဗမာလူပြောတာတော့ခေစမတ်တာအတိပ္ပယ်အဝိဇ္ဇာကြောင့်ဒေကာရဖြစ်တဲ့ဒေကာရကြောင့်ဝิญဉ်ဖြစ်တဲ့ဝิญဉ်ကြောင့်နာဟုဖြစ်တဲ့နာဟုကြောင့်သလရဏဖြစ်တဲ့သလရဏကြောင့်ပတ္တဖြစ်တဲ့ပတ္တကြောင့်ဝရဏဖြစ်တဲ့ဝရဏကြောင့်သနာဖြစ်တဲ့သနာကြောင့်ဥပါရဏဖြစ်တဲ့ဥပါရဏကြောင့်ဘဝဖြစ်တဲ့ဘဝကြောင့်ဇာတိဖြစ်တဲ့ဇာတိကြောင့်သရမရဏဖြစ်တယ်ဟုတ်ဘူးလားမှန်ပါတယ်ဆရာဒီကြတဲ့ဖြတ်ပြောတယ်ငါလည်းပရိသတ်သမုပ္ပါအင်းတမ်းမှကြီးညူတယ်ပြရလဲပဲအားမရဘူးဆိုတော့ကြပြောလေအောင်ငါစိတ်ကူးပြီပေါ့စိတ်တဲ့စိတ်တဲ့ဖြစ်တော်ဖြစ်ဘူးဟိုးတို့တင်တန်းတဲလေးနဲ့ပြတော့ငါလူပေါင်း300ကျော်400လောက်ရှိစဉ်အခါတုန်းကတို့ဘာလုပ်ပြီလဲဆိုတော့ပရိသတ်သမုပ္ပါကူးချတဲ့စေဝဲပုံစံအတိုင်းဓာတ်ပုံဖူတူလေးတွေလုပ်ဒင်းကောင်းဝင်လို့နော်မမရဲဆိုင်ဖိုတိုလေးလုတ်ပြီးတော့အဲ့ဒါလည်းတခြားအောင်ပေါ့ငါလုတ်တော်အောင်ပေါ့ကွာဒီမှာဝေယဝိဇ္ဇသဲကိုးနေတယ်လေပါဖွဲ့စိတ်ကူးပေါ်ပြီးတော့ဒီတော့လည်းရှုပ်ရှက်ရှုပ်ရှက်ရှက်ကူကွာတိုင်းပြီးရလဲမငြိမ်မသက်ဖြစ်ဒီနေ့တို့ရဲပေါ်ရအုပ်စိုးနေတဲ့အခါကြီးရဖြစ်သင်နာမှာမှန်မှန်ဖွင့်ရဒါပြီးတော့ရဲပေါ်မှာကြည့်ဦးတင်ပါသူတို့ဝင်လာတဲ့အချိန်ကစပြီးတော့သင်နာဖွင့်ဖို့ခွင့်ပေးခွင့်ပေးလို့နေမဟုတ်ပါအကူအညီပေးချာမင်းမိသမောစာဘူးသမောဤကနာဒီကနာစက်တို့သင်္နာမိရလဲကိုကားဖြစ်မိရလဲမရှိတိုက်ပြရလဲမကြီးမသိကြီးဖြစ်နေမောင်မီးသားများဖယားဖြစ်မယ်ယောက်ျားရည်ရဲ့ပေါင်းချမ်းသူကြီးတဲ့ငါမြစ်တာပို့ရအဲ့ဒီစာဘူးမင်းမိသမောစာဘူးဤရနေပြီးတော့မိဖွင့်ပြီးတို့သင်္နာနော်မမရဲဆိုင်အဲ့ဒါညာတော့ပေါင်းချမ်းသူပါသူကဒီညူဝင်ကောင်းလားကောင်းပါရဲ့ဒီညူဝင်ကောင်းအမေကြီးကလည်းအပလီဆိုးနဲ့မပြေကြပါစီနဲ့လို့ငါထူတောင်းလိုက်ရတာမေတ္တာပို့လိုက်။တောင်းကြတာတကြလူပြီးပြီတာတစ်မျိုး။အဲ့ဒီစေခါတော့ကတော့လည်းစင်းအောင်စီရဲနဲ့စစ်စစ်စီစီဘာဘာသေးသေးအလုပ်လုပ်ကြ။အထောက်အပံ့ကလည်းအင်မတန်လေးပေးနာကြည့်ပါတော့လူစင်းရဲ့ကြီးပဲ။ဒီတော့လီပါဖို့ရတငယ်ရီရပဋိစ္စသမုပ္ပါပြပြီးသူမှပြီ။အဲ့ဒီဖူတူလေးရင်ပတ်ချိတ်တယ်ဒီလိဖူတူပေါ့နော်မှန်ပါတယ်ဆရာဒါလေးထုတ်တူကြောင်းသရာတရားရှိရင်လည်းဝေကြပါခင်ဗျာတခုတစ်ချက်ခွဲပေးရခူကမာတဲ့နေရန်တော့တစ်ချက်ဆင်းလုံးနေရတယ်သူပါတော့သူတို့ကတခုငားမှုနော်မှန်ပါတယ်ဆရာအဲ့ဒါကျွန်တော်တို့သင်္ဏန်းသားရဲ့အမှတ်တရစိတ်ပါပဲတယောက်နဲ့တယောက်မြင်လည်းပဲဒီဒီစိတ်မြင်လို့ရှိရင်သင်္နန္ဒဆိုတာအထူးမပြောရဓမ္မတက္ကမိတ်ဆွေအနေအားဖြင့်တယောက်နဲ့တယောက်လည်းယဉ်သိသွားခင်မင်းသွားကြရောတရားရဲမှုတဲ့တပိသားတွေဆိုပြီးတော့ယဉ်သိကြပါတယ်
ธรรมดากับมิตรอนิยติดาละอโจมยาบะละกางอะเพียงมะกางเนี่ยดีเนี่ยตุ่ยเลยเวอยู่ดีลีซาเนี่ยคันอ่ะบะอะมันกว่าโตละดีสิกฤตนี่เนาะดาปริศาตะบุพเพเสวไว้เลยตินนั้นก็วีได้อมัตติสิเป้สุรอะปิเนี่ยญาจาเนาะประมาณนั้นจ้ะဒီတော့ရဲဘော်လက်တဲ့ရဲဘော်မျိုးအုပ်ကြီးကတော့မျိုးအဝင်အတွက်မှာဂိတ်နေတာထွက်ကျင်လဲလူတိုင်းထွက်ရတာဝင်ရင်လဲလူတိုင်းဝင်ရတာခေဝါနေပြီးတော့သေချာတယောက်ချင်းစစ်ယုံကြည်လောက်မှာအဝင်ခံတယ်နော်မှန်ပါတယ်ဆရာအဲ့ဒီလူအထင်းမှာကွယ်တို့ပဋိစ္စသမုပ္ပါယင်တိုးလေးတွေထိုးသွားတဲ့လူတွေယောက်ျားတွေမိန်းမဘယ်လောက်များတကူးရှိနေလဲလို့တခြားမျိုးကပြန်လာဒီရင်တို့ထိုးဝင်လာဒိဝါကြောင့်စစ်တောင်မရှိဘူးပို့တို့ဓာတ်ပုံကြည့်လိုက်ရင်ကောင်းပြီကောင်းပြီစစ်နေကြမလို့ဒါပင်နန်းသားရဲဘွားရဲဘွားနော်မှန်ပါတယ်ဆရာကျူတီပုံကျူတီပုံဩပဋိစ္စသမုပ္ပါတရားတော်ကြီးဒါကြောင့်ဒီတရားတော်ကြီးများပေးရွက်တို့ကျွေးကြတို့ငွေကြတို့ကြီးကြတို့ဒီဗီဒီယိုဒီရဲ့အတိုင်းဖဲ့ဌာပနာလူနာပြမှာပူဇော်တိုက်ရှိကိုတိုက်ဓမ္မစီထိုက်တာပဲရှေ့ပညာကြီးများကြီးလာသွားတယ်ဇာတိနဲ့တွေ့ရအုပ်လည်းဟုတ်ပါမြတ်စွာဘုရားကိုယ်တော်တိုက်ဟောသွားတာရှိအဲ့လိုလုပ်ခဲ့ဒီတော့သူတပုံမှန်ငါမှုတော့အမြတ်ရတာလေးတွေစုစုပြီးတော့အခုထိုင်နေကြတဲ့ကျိုးပဲ့နေကြတဲ့အင်အားလေးတွေဝယ်ကြသလုံးတစ်ဆဲအဝတ်နော်မမရဲဆရာအဲ့ဒီထူအောင်ထူအောင်လာကြငါအမှတ်ရပြီပြောနောက်ပိုင်းကျတော့နည်းနည်းလေးအလိုက်ပြီးပြရတော့ပြင်းနှံလူကလည်းများအခုကြီးလည်းများလာတော့တန်းရပြီတဲ့သူတို့ငါးတလုံးနဲ့တူဦးစားနှူးဦးစားသုံးဦးစားသူတို့ပဲတားသည်များဘောကြီးကြီးကြတော့ခုံတော့တန်းရောပြည့်စုံနောက်တော့လည်းပရိသတ်သမုပ္ပါပြည့်စုံတော့လူငယ်များလည်းဆက်ပြီးမလုပ်ကြပါဘူးအမှန်ကတော့အမြဲတည်းအထင်မှအနေလေးနဲ့ဒီလိုရင်ပပြတတ်တာရင်ပြည့်ပြီတကျူးပဲငါသိကြတယ်အောင်ဘူးနော်မှန်ပါတယ်ဆရာတပည့်သားမြင်တဲ့သင်္နန်းသားမှလက်သိယူဒီလီစားခြင်းနဲ့ခံကြရဒါပြီးတိုးခြင်းမဟုတ်ပေါ့တချို့ကတော့ဓာတ်ပုံလေးတွေတိုးကြဓာတ်ရှင်လေးကယူဂရီပါလိဒါတော့၃နံပါတ်အာပြဗရဏီဒီကြာကြီးသုံးနံပါတ်တောင်းကဒီလိုကြည့်တော့ဒီလိုမြင်မြန်တယ်ဆိုတာဟုတ်ကဲ့လားလို့စဉ်းစားကြည့်လားအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရပုဒ်ကြောင့်ဖြစ်တယ်ပေါ့အဝိဇ္ဇာကြောင့်ဖြစ်တာပါဟုတ်ကဲ့လားမှန်ပါတယ်ဆရာသိကြရဲ့လားသိကြပါရဲ့ဒီမှတ်မှတ်သင်္ခါရကြောင့်ဝิญญေဖြစ်တယ်ဒီတိုင်းပဲပြောရနော်မှန်ပါတယ်ဆရာအကြောင်းကျိုးတွေ့ကြလို့ຢာသေးလားရောက်အောင်ဆရာဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝิญญေဖြစ်တယ်ဝิญญေကြောင့်နာယုဖြစ်တယ်နာယုကြောင့်သာလရဏဖြစ်တယ်သာလရဏကြောင့်ဖာသဖြစ်တယ်ဖာသကြောင့်ဝရဏဖြစ်တယ်ဝရဏကြောင့်သနာဖြစ်တယ်တဏှာကြောင့်ဥပါဒံဖြစ်တယ်ဥပါဒံကြောင့်ဘဝဖြစ်တယ်ဘဝကြောင့်ဇာတိဖြစ်တယ်ဇာတိကြောင့်သရမရဏဖြစ်တယ်ဖြစ်ကြနော်မှန်ပါတယ်ဆရာဖြစ်တော့ပေးကြကြည့်ပါအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတဲ့နေရာမှာအဝိဇ္ဇာကအဝိဇ္ဇာကသင်္ခါရဖြစ်အောင်လုပ်ပြီးလိုက်ပြီဆိုတော့အတိတ်ပဲပေါ်နေတာပေါ်နေပါလေဒီကပေါ်နေနော်မှန်ပါတယ်ဆရာသင်္ခါရကဝิญญေဖြစ်တယ်ဆိုကြတော့ဒီဝิญญေကိုသင်္ခါရလုပ်ပြီးပြီကဖြစ်လာတယ်သူဖြစ်နေတာဖြစ်နေပါလေဒါရင်ဝิญญေကြောင့်နာယုဖြစ်တယ်ဆိုတော့လည်းပဲဒီနာယုကဝิญญေလုပ်ပြီးလို့သာဖြစ်လာတယ်သူလို့မဟုတ်လားမှန်ပါတယ်ဆရာနာရရနာကြည့်ကြတော့နာယုလုတ်ပြီလို့ဖြစ်လာတယ်ဒီလိုမဟုတ်လားမှန်ပါတယ်ဆရာဖတ်တာကြည့်ကြတော့လည်းပဲသရရနာလုတ်ပြီလို့ဖြစ်တယ်ဝေဒနာကြည့်ကြတော့လည်းဖတ်တာလုတ်ပြီလို့ဖြစ်တယ်တဏှာကြည့်ကြတော့ဝေဒနာလုတ်ပြီလို့ဖြစ်တယ်ဥပါဒံကြည့်ကြတော့တဏှာလုတ်ပြီလို့ဖြစ်တယ်ဒီလိုဖြစ်နေဖြစ်နေပါတယ်ဆရာယုတ်တည်းယုတ်တည်းဘောကကြည့်လိုက်ဒီလိုထင်ရမှာနော်မှန်ပါတယ်ဆရာဒါပြီးလေဒီကကြည့်စမ်းနဲ့အဝိဇ္ဇာကအဝိဇ္ဇာတတ္တိပေးချက်ကြီးလားသမာဓိကောင်းတာတော့ကိုယ်ပိုင်ဉာဏ်လေးပြတ်ကြအသုံးပြုပြီးအတိတ်ကပြောနေတဲ့အခါမှာ
အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်အဝိဇ္ဇာဖြစ်စရာသင်္ခါရလို့သူဟောတာအဝိဇ္ဇာဖြစ်စရာအဝိဇ္ဇာတိဘောကြောင့်သင်္ခါရဆရာတို့တန်ဖိုးလိဖြစ်ကြကုန်ဒီသင်္ခါရဘာကြောင့်ဖြစ်ပါလိမ့်မလူကြောင့်မလို့ကွာအဝိဇ္ဇာလုပ်ပြီးလို့ဖြစ်တာပေါ့အဝိဇ္ဇာကြောင့်ဖြစ်တာပေါ့ဒီလိုမလားဟုတ်လားမှန်ပါတယ်ဆရာအဲ့ဒီလိုလာပြီးတဲ့ကားတဲ့မိကိုယ်လည်းစဉ်းစားပါအဝိဇ္ဇာကသင်္ခါရကိုငါဖြစ်အောင်လုပ်လိုက်မယ်အဝိဇ္ဇာကအဝိဇ္ဇာကနော်မှန်ပါတယ်ဆရာသင်္ခါရကိုတော့ပြင်ငါဖြစ်အောင်လုပ်လိုက်မယ်ဟုတ်ကဲ့လားမှန်ပါတယ်ဆရာအဲ့ဒီလူများအဝိဇ္ဇာရဲ့တတ်တယ်မှာလုံးလပယောကပြာပါရဥက္ကဟပါကလားတဲ့ကြည့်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 မပါဘူးကြာပါဘူးဟုတ်လားမပါဘူးကြာပါဘူးလားမပါဘူးကြာတို့ဒီအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်လို့ဆိုထားပါပဲသင်္ခါရမီးတော့မင်းဘူးကြောင့်ဖြစ်အဝိဇ္ဇာဖြစ်ရင်သင်္ခါရဖြစ်မှာပဲဩအဝိဇ္ဇာဖြစ်ရင်သင်္ခါရဖြစ်မှာပဲမှန်ပါတယ်ကြာအောင်မယ်ဒီကောင်သိမဆူတာဟဲ့ဒီကောင်သိမဆူတာငါတောင်ပြောရမှရှိလို့ဖြစ်ဝိဇ္ဇာကြောင့်သင်္ခါရဖြစ်မှာပဲဖြစ်မှာပဲ။ဒါရင်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတဲ့နေရာမှာအဝိဇ္ဇာကသင်္ခါရကိုငါဖြစ်အောင်လုပ်လိုက်မယ်ဆိုတဲ့လုံလပယောကပြာပါရပါလား။မပါဘူးကြာ။ဒါကတော့ပေါ့ပေါ့။မပါဘူးကြာ။ဒီဟုတ်။ပြာရမရှိတော့မဖြစ်အောင်။ကိုကောက်ကဲလာမသိလို့ပြောတာလား။မှန်ကြတာလား။မဟုတ်ဘူးကြာ။ငါကျောင်းသားတယောက်ပြောတာကြောက်ရယ်ဘုန်းကြီးကမေးတယ်စာသင်တဲ့ဘုန်းကြီးကဟဲ့ကောင်လေးငါလက်ကြည့်ငါလက်ကြည့်လက်ညှိုးထောင်တယ်လက်ညှိုးငေါ့ထောင်တာလေဝတ်တပည့်ထောင်တယ်ဟဲ့ကောင်လေးဒါပရိသောင်းစီဒါငါကြောက်ပြအောင်မယ်တော်သားကြည့်အောင်ဘုန်းကြီးကဘုန်းကြီးကနောက်တစ်ခါလက်တစ်ဖက်ထောင်တယ်လေဝတ်တစ်ဖက်ထောင်တယ်ဟာပရိသောင်းစီရောက်တော့ပြပြရဦးတယ်ခဏစဉ်လေးဖန်ကြတာကိုငါပြောပြီး၆ပြောမှာပဲ၆ချောင်းပြအောင်မယ်ဘုံမြတ်နှက်လိုက်အောင်မယ်ဒီကောင်ဗလီရပြောထားပါလေဒီကောင်ရမ်းကြတာဗျာကိုလည်းမင်းဒီလိုပြောတာလားရမ်းကြတာလားမကြောက်အောင်ဗျာသတိရလားကျွန်တော်သင်္ခါပြောတာအောင်မယ်တိုးတာလေစိတ်တော်သူဟောဒီကောင်အဝိဇ္ဇာထဲမှာအဝိဇ္ဇာရဲ့တတ္တိသေချာပြန်ကြည့်သင်္ခါရကိုငါဖြစ်အောင်လုပ်လိုက်မယ်သင်္ခါရဖြစ်အောင်ငါလုပ်ပြီးမယ်လောကရလူကြီးရှိတယ်မို့လားကွာဘလူတော့ငါချမ်းသာလုပ်ပြီးလိမ့်မယ်ဟဲ့ဘလူတော့ငါဆင်းရဲလုပ်ပြီးလိမ့်မယ်ဟဲ့ဘလူတော့ငါချမ်းသာလုပ်ပြီးလိမ့်မယ်ဆိုတဲ့အတိုင်းချမ်းသာသွားမိမလို့ချမ်းသာဘလူလုပ်ပြီးလို့ဟုတ်ကဲ့မှန်ပါတယ်ဆရာဘလူလုတ်ပြီလို့ဒါပေမဲ့မင်းဘာကြောင့်ချမ်းသာငပြူလုတ်ပြီချမ်းသာဟုတ်ကဲ့မှန်ပါတယ်ဆရာဒါဖြင့်ဒီငဏီချမ်းသာတာငပြူရဲ့လုံလပြောကမပါဘူးလားပါပါတယ်ဆရာပါတယ်လားပါပါတယ်ဆရာအေးလုံလပြောကပြာဝါရခေါ်တယ်နော်မှန်ပါတယ်ဆရာငပြူရဲ့ပြာဝါရပါတယ်ငဏီချမ်းသာမှန်ရလားမှန်ပါတယ်ဆရာကာရယ်ကူလူမေးစမ်းသာဒီအဝိဇ္ဇာကြောင့်သင်္ခါရဖြစ်သင်္ခါရမေးတယ်မင်းဘလူလုတ်ပြီလို့ဖြစ်တာဒီမှာလုံးပြီနကုလည်းကနခိုင်တာကြီးဒါပြန်ပြီးပါဘူးကွာသင်္ခါရပြီးတယ်သင်္ခါရမြစ်ဘလူကြောင့်ဖြစ်တာလို့အဝိဇ္ဇာကြောင့်ဖြစ်တာအဝိဇ္ဇာကြောင့်ဖြစ်တာဟုတ်ကဲ့လားမှန်ပါတယ်ဆရာအဝိဇ္ဇာကြောင့်ဖြစ်တာတော့မှန်နေလားမှန်နေပြန်ဒါကြီးလည်းအဝိဇ္ဇာလုပ်ပြီးတာမဟုတ်ဘူးမဟုတ်ပါဘူးဟေးမဟုတ်ဘူးဒီကောင်မဆိုးဘူးသူကလည်းညံ့နေနော်အဆိုးဆိုးညံ့နေသူအစင်းသက်တာအဝိဇ္ဇာဒီသင်္ခါရရဲ့အကြောင်းတရားအဝိဇ္ဇာဒီသင်္ခါရရဲ့အကြောင်းတရားဖြစ်တယ်မှန်တယ်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတော့ဟုတ်တယ်နော်မှန်ပါတယ်ဆရာဒီလူကဟုတ်တာတဲ့အဝိဇ္ဇာရဲ့တတ္တိရဲ့မှာရှားကြည့်ငါဒီသင်္ခါရကိုဖြစ်အောင်လုပ်လိုက်မယ်ဆိုတဲ့လုံးလပြောကပြာပါရလုံးလုံးမရှိ
ဖြစ်မဖြစ်ဘူးဗျာအမလီငါလည်းတန်တူသွားတာနော်ဟုတ်လားမှန်ပါတယ်ဆရာဒီကောင်မခင်ဘူးဗျာဘုရားညာတော်ကြီးဟမ်ဒုက္ခပြောကကြော်ရတာမရှိဘူးမရှိပါဘူးဗျာနောက်တစ်ခါတစ်ခါတော့ပြောပြီသင်္ခါရကြောင့်ဝิญญဉ်ဖြစ်တယ်ဟုတ်လားမှန်ပါတယ်ဆရာအဲ့ဒီသင်္ခါရလည်းသေချာကြည့်စမ်းငါဒီဝิญญဉ်ဖြစ်အောင်လုပ်ပေးလိုက်မယ်လို့လုံးလာပြောကကြော်ရတာရှိတာမရှိဘူးတကယ်မရှိဘူးတော့တကယ်မရှိဘူးဆရာဒါပြီးတဲ့သင်္ခါရကြောင့်ဝิญญဉ်ဖြစ်ရတာမှန်ဘူးလားမှန်ပါဆရာမှန်တယ်မှန်တယ်သင်္ခါရကြောင့်ဝิญญဉ်ဖြစ်တယ်ဆိုတာမှန်ကြီးဒါပြီးလို့သင်္ခါရကဝิญญဉ်ကငါဖြစ်အောင်လုပ်ပေးမယ်ဆိုတဲ့လုံးလာပြောကကြော်ရတာမရှိသမားကြီးကောင်းထားတော့ဝิญญဉ်ကတခါလာကြပြီဝิญญဉ်ကြောင့်နာယုဖြစ်တယ်မှန်တယ်နော်မှန်ပါတယ်ဆရာနာယုဒီဘာကြောင့်ဖြစ်ဝิญญဉ်ကြောင့်ဖြစ်ဟုတ်ကဲ့မှန်ပါတယ်ဆရာဒီလိုသာနာဝနှစ်ပါးဝิญญဉ်ကြောင့်ဖြစ်လာတာမှန်တယ်ဒါပေမဲ့ဝิญญဉ်ကနာဝနှစ်ပါးကိုဖြစ်အောင်ငါလုပ်ပေးမယ်လို့လုံးလာပြောကကြာပါတာပါသလားမပါဘူးဆရာမပါဘူးဟုတ်ကဲ့မှန်ပါတယ်ဆရာဒါကုလောက်ပြောရင်နောက်ပိုင်းအရင်ပြီးရောလားပြီးအောင်ပြီးတော့ပါဆရာပြီးတော့ပြီလားပြီးတော့ပါအေးဒီတိုင်းပေါ့ပါအောင်နော်မှန်ပါတယ်ဆရာအကြောင်းတရားနဲ့အကျိုးတရားမင်းမင်းကြီးသူကြောင့်ဖြစ်တယ်ဆိုရင်ကောင်းပြီ။ तू อ่ะမင်းဖြစ်အောင်လုပ်ပေးသလား။မေး။ဘိုးကြတဲ့သင်္ခါရနားလည်နားလည်ပေါ့ဒီပြင်ပိုက်ကြီးနော်။မှန်ပါတယ်ဆရာ။ဟုတ်ကဲ့။မှန်ပါတယ်ဆရာ။ဒါတော့မရှင်းသွားဘူး။ရှင်းပါရဲ့။ရှင်းသွားရင်ဝိဇ္ဇာနဲ့သင်္ခါရငါပြောပြငါပြောတဲ့အတိတ်ပဲပြောလား။အဝိဇ္ဇာဖြစ်ရင်သင်္ခါရမဖြစ်သေးဘူးမလို့ရှင်းပါရဲ့။ဟုတ်ပါဘူး။ငါပြောလို့ပြောချင်မှလူပင်းကြောင့်နားလည်အောင်။ဝိဇ္ဇာနဲ့သင်္ခါရပြောစားမှာပဲနဲ့ပဲနဲ့။အဝိဇ္ဇာကြောင့်လုံးလာပြီးပြောတာ။ဟုတ်Yeah. ကြိုးရပါ။ဟော။အဲ့ကျိုးကောင်းမှာလေ။ဒါပေမဲ့လူပိတ်ရောက်ကိုလည်းဘယ်နဲ့လို့ပြောမလို့တော့ဟာ။ပြောရအောင်။ဟောဗျာ။ဒုက္ခမှာကြီးစားဘူး။နေ့ဥစ္စာမပြောခင်ကစိတ်ဆိုးနေသလား။အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတာဟာ။အဝိဇ္ဇာကြောင့်သင်္ခါရဖြစ်တာတော့မှန်တယ်။အဝိဇ္ဇာကအကြောင်းသင်္ခါရအကျိုးတော့မှန်တယ်။သင်္ခါရပြီးဘာကြောင့်ဖြစ်တဲ့အဝိဇ္ဇာကြောင့်ဖြစ်တာမှန်တယ်။ဒါပေမဲ့လို့အဝိဇ္ဇာရဲ့တတ္တိရဲ့သဘောရဲ့မှာသင်္ခါရကိုငါဖြစ်အောင်လုပ်ပေးမယ်ဆိုတဲ့လုံးလပယောကပြာပါရမရှိပါဘူး။ဒါရယ်ဒါလည်းပြောစမ်းငါပြောတယ်။ကဲမင်းတို့ဂါရီချင်းထားပါကွာ။တကယ်ရတောင်မရတရားဟောမင်းညာဟောတဲ့အပြာပါရဏီမင်းသိတယ်။ဝိဇ္ဇာတဲ့သင်္ခါရတိပဲမင်းရှင်းရ။အတယောက်ကငါတော့ကောင်းမရှိဘူးကွာမင်းကဒီတော့ငါ့ရဲ့ပူရှင်းပါလိမ့်။ငါရှင်းကြတော့ခိုင်ရှင်းတယ်ရှင်း။ငါလေတော့နာလို့နည်းနည်းခိုးကြည့်တာသူပြောတာပြောင်ပြောင်။ဝိဇ္ဇာကြောင့်သင်္ခါရဖြစ်တာအကြောင်းကျိုးတော့ဆက်ဆက်နေရတာမှန်တယ်။ဝိဇ္ဇာကြောင့်သင်္ခါရဖြစ်တာဝိဇ္ဇာပြီးတော့လုံးလာပြောကညာပါရမပါဘူး။ဝိဇ္ဇာဖြစ်ရင်သင်္ခါရဖြစ်မှာဆိုတာသိကြပါရဲ့။ပြန်ပြုံးနည်းနည်းချိုးတော့ပြန်ပြုံးပြန်ပြုံးဝိဇ္ဇာကြောင့်နေခါရဖြစ်တယ်ဆိုတာမှန်တယ်ဝိဇ္ဇာကနေပြီးတော့သင်္ခါရကိုဖြစ်အောင်ငါလှုပ်လိုက်မယ်လှုပ်လိုက်မယ်လို့ຢາວາລະດີမဖြစ်ဘူးຈ້າလှုပ်လိုက်ရင်ເມຖາອົ່ງເລີຍບໍ່ລົດໃຫ້ເມຖາອົ່ງບໍ່ຕະເພດາລະຍາຄາດີມາအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတာအဝိဇ္ဇာကအကြောင်းတရားသင်္ခါရအကျိုးတရားအဝိဇ္ဇာကြောင့်သင်္ခါရဖြစ်ရတယ်ဆိုတာမှန်ပါတယ်နားလဲနားလဲဒါပေမဲ့လို့အဝိဇ္ဇာရဲ့သဘောထဲမှာအဝိဇ္ဇာရဲ့တတ္တိထဲမှာသင်္ခါရကိုငါဖြစ်အောင်ပြုလုပ်ပြီးမယ်ငါဖြစ်အောင်လုပ်ပြီးမယ်ဆိုတဲ့လုံးလပယောကပြာပါတာလုံးလုံးမရှိဘူးနားလေနားလေနားလေပြောကြ။ငါပြောတော့ပြောတာ။ဟာပြောတာ။မပြောတာဖြစ်ကုန်ပြီ။ဘုညာမင်းနဲ့ကလည်းတွေ့ပြီပဲပြော။ပြောင်းပြော။ဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတာမှန်နေ။ငါမစ်တင်ငယ်ချင်းထားပါကွာ။ငါကြောက်နေတယ်လို့ဆက်မကန်။ကဲရထားတယ်လူမရလို့နားနေတယ်။ဒါဆိုလို့ဆက်မကန်။ဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတာမှန်နေ။
ဝိဇ္ဇာထဲမှာဝိဇ္ဇာကြောင့်သင်္ခါရသိအောင်ငါလုပ်ပြီးမယ်လို့လုံးလပြောကဗျာပါရမပါဘူးဘလူထဲမပါတာသင်္ခါရထဲအဲ့လိုထည့်ပြသမှာသင်္ခါရထဲမှာပြန်ပြောတော့ထောအနိထောအနိသူစအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတာမှန်တယ်ဟုတ်ပြီအဝိဇ္ဇာရဲ့သဘောထဲမှာသဘောအဝိဇ္ဇာရဲ့သဘောထဲမှာသင်္ခါရဖြစ်အောင်လုံးလပြောလုံးလပြောကဗျာပါဒမပါဘူးသင်္ခါရဖြစ်အောင်အဝိဇ္ဇာထဲမှာသင်္ခါရဖြစ်အောင်လုံးလပြောကမပါဘူးသင်္ခါရဖြစ်အောင်သင်္ခါရဖြစ်အောင်မပါဘူးဘဝရကနားရင်နားအဝိဇ္ဇာကကမ္မလို့ပြောတော့ကအဝိဇ္ဇာကသင်္ခါရကိုမင်းငါဖြစ်အောင်လုပ်ပေးမယ်လို့ဒီလိုဖြစ်အောင်လုပ်ပေးတဲ့လုံးလပြောကပြာပါတော့မပါပါဘူးဒီလိုပြောရခဲ့တယ်ပြောတော့ကပြည့်စုံအဝိဇ္ဇာကသင်္ခါရကိုမင်းကိုဟုတ်လုပ်လုပ်လုပ်ပါလုံးလပြောကပြာပါတော့ဖြစ်နေတယ်ကွာမင်းကိုငါဖြစ်အောင်လို့ထင်သမှာဟာသင်္ခါရဖြစ်အောင်ဝိဇ္ဇာလုပ်ပေးသလားမှန်ပါရဲ့မဟုတ်ပါဘူးအဲ့ဒါတူကြီးရက်တူကောင်းမကုန်ဒီမမလည်းမဟုတ်ပါဘူးငါပါယူမမှာအဝိဇ္ဇာရဲ့တတိအဝိဇ္ဇာရဲ့သဘောထဲမှာသင်္ခါရကိုငါဖြစ်အောင်ပြုတ်လုပေးမယ်ဆိုတဲ့လုံးလာလည်းမပါဘူးပယောကလည်းမပါဘူးပြာပါတာလည်းမပါဘူးဟုတ်ကဲ့မမလည်းဆိုင်နားလေနားလေအဲ့ဒါကိုနားလေသူတို့ပြည့်သားပြောတာပါလေကွာအဝိဇ္ဇာရဲ့တတ္တိအဝိဇ္ဇာရဲ့သဘောထဲမှာသင်္ခါရကိုငါဖြစ်အောင်ပြုလုပ်ပေးမယ်ဆိုတဲ့လုံးလာလည်းမပါဘူးပျောကလည်းမပါဘူးပြာပါလည်းမပါဘူးပါရမပါဘူးကြာမပါဘူးဒါတော့မင်းအသေးသေးရှင်းနေလားရှင်းပါတယ်ဒါရင်သင်္ခါရကောသင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဆိုတဲ့နေရာမှာလည်းပဲဝိညာဉ်ဟာသင်္ခါရကြောင့်ဖြစ်တယ်မှန်တယ်ဒီခါရကြောင်းပဲဖြစ်လာတယ်နော်မှန်ပါတယ်ဆရာအကြောင်းတော့ပြောပြောလို့မရပါဘူးတဲ့သင်္ခါရကြောင်းဖြစ်တယ်ဆိုပြီးတဲ့သင်္ခါရကဝิญဉ်ကိုငါဖြစ်အောင်ပြုလုပ်ပေးမယ်ဝิญဉ်ဖြစ်လာအောင်ငါလုပ်ပေးမယ်လို့ဒီလိုလုံးလာပယောကပြာပါရပါလားမပါဘူးဆရာဒါလည်းပြီးပြီလားဒီတိုင်းတော့ပါနောက်တကဝิญဉ်ကြောင့်နာဟုဖြစ်နာဟုပါကြောင့်ဖြစ်ဝิญဉ်ကြောင့်ဖြစ်လုံးမလားမှန်ပါတယ်ဆရာนายกีวินญ์จองဖြစ်တာတော့အမှန်ပဲဒီလိုဝินญ์จองဖြစ်လာပြီးတဲ့ဝินญ์ကนายยุคကိုငါဖြစ်အောင်လုပ်ပြီးပါမယ်လို့လုံးလောက်ပြောကပြာပါတာပါတာမပါဘူးဆိုင်ပါဘူးเนาะမှန်ပါတယ်ဆိုင်ဒီဘာကြီးကောင်းထားတော့ဆက်နှလုံးသုံးဒီတိုင်းกว่าအကြောင်းအကျိုးအကြောင်းအကျိုးအကြောင်းအကျိုးဆက်ဆက်သွားဓမ္မသဘောဆိုတာလွယ်ပြောင်းနေလက်ခက်တတ်တယ်ခက်ပြောင်းနေလက်လွယ်တတ်အဲ့ဒါလေးညာနဲ့ဝင်စားကြည့်ဟုတ်ဘူးလားမှန်ပါတယ်ဆရာညာနဲ့ဝင်စားကြည့်တော့ဘယ်နဲ့ပြည်လားဟိုလက်သက်တော်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်လို့အကြောင်းကတော့မှန်တယ်အဝိဇ္ဇာကြောင့်ဖြစ်လာတာပဲဒီသင်္ခါရအကြောင်းကတော့လွှဲပြောင်းလို့မဖြစ်ဘူးအဝိဇ္ဇာမှတပါးတခြားသောအကြောင်းကြောင့်သင်္ခါရဖြစ်တယ်လို့ပြောအောင်ဖြစ်ဘူးအကြောင်းကတော့လွှဲပြောင်းလို့မရဘူးဒါပြည့်သင်္ခါရအဝိဇ္ဇာကြောင့်ဖြစ်လာတော့မှန်ရဲ့ဒါပြည့်အဝိဇ္ဇာကသင်္ခါရဖြစ်အောင်လုပ်ပေးတာလားဆိုတော့မဟုတ်ပါဘူးဟုတ်ကဲ့မှန်ပါတယ်ဆရာအဝိဇ္ဇာသင်္ခါရဖြစ်အောင်လုပ်ပေးတာလားလုပ်ပါဘူးလုပ်ပြီပေါ့လုပ်မေးပါဘူးလုပ်မေးတိုင်းအဝိဇ္ဇာထဲမှာသင်္ခါရဖြစ်အောင်လုပ်ပေးတဲ့လုံးလာလည်းမရှိပျောကလည်းမရှိပြာပါလည်းမရှိပေါ့မရှိပါဘူးဆရာရှင်းရှင်းပါဒီကြုံနားလည်းနောက်ပါလေးသွားလိုက်သွားတော့ပါဟုတ်မှာဟုတ်တယ်ပြောတော့သွားရခဲ့သွားရပါသင်္ခါရဘူးကြောင့်ဖြစ်ဝိဇ္ဇာကြောင့်ဖြစ်တာဝိဇ္ဇာမှာတပါးတခြားသောအကြောင်းကြောင့်ဖြစ်ဘူးလားမဖြစ်ပါဘူးဖြစ်ဘူးလားမဖြစ်ပါဘူးအဝိဇ္ဇာကြောင့်တာလည်းဖြစ်ရတာပေါ့မှန်ပါတယ်ဆရာအကြောင်းတွဲလို့ရလေမရပါဘူးဒါရသိတယ်ပြီးပါတယ်ဒါဖြင့်အဝိဇ္ဇာကြောင့်တကယ်ဖြစ်လာတဲ့သင်္ခါရတရားသင်ရှားဘူးလားသင်ရှားပါအဲအဝိဇ္ဇာလုပ်ပြီးတဲ့ဆိုဟုတ်မလားမဟုတ်ဘူးကြာဝိဇ္ဇာသင်္ခါရဖြစ်အောင်လုပ်ပြီးတဲ့ဆိုဟုတ်မလားမဟုတ်ဘူးကြာမဟုတ်ဘူးလားမဟုတ်ပါဘူး
ကိုယ်ကြသင်္ခါရပြောင်းလုပ်ပြီးတဲ့လုံလောက်ပြောကပြာပါတော့ဘာမှမရှိဘူးပေါ့ပါဘူးကြံဘာမှပါမှန်ပြီမှန်ပြီရတယ်အေးဆင်းလုံးလုံးတည်တိုင်းသွားမယ်လားတည်တိုင်းသွားတာပါအဲ့ဒါလေးဒီကြမ္မာဒီကြမ္မာဒါလေးတွေပြီးတော့စံတလုံးလုံးဒီတိုင်းလဲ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 သွားတော့ဒီအသိဉာဏ်ရလို့ရှိရင်ဘာဖြစ်တယ်လဲဆိုတော့ပြုပေးတတ်တဲ့သူလုံပေးတတ်တဲ့သူနော်မှန်ပါတယ်ဆရာအကြောင်းခံပေးတတ်တဲ့သူရှိတယ်ဟုတ်တယ်မှန်တယ်ဆိုရက်အတ္တဒိဋ္ဌိတဲ့နော်မှန်ပါတယ်ဆရာအတ္တဒိဋ္ဌိကအိန္ဒကြောက်ကြောင်းလဲအတ္တဝါရအတ္တဝါရုပါရအတ္တဒိဋ္ဌိဒီပဲပုဂ္ဂိုလ်တရားရှိတယ်လို့ဆိုတာပမာလူပြန်တော့နော်မှန်ပါတယ်ဆရာပြုတ်တက်လုတ်တက်တော့ပုဂ္ဂိုလ်တရားရှိတယ်ဆိုတဲ့အယူဝါဒအတ္တဒိဋ္ဌိတဲ့မှန်ပြီမှန်ပြီဆရာဗါတယ်ပြုတ်တက်လုတ်တက်ပြီးတာတော့ဆိုတာအတ္တဒိဋ္ဌိပါဘယ်နည်းဟာကြောက်ကြောက်မနဲ့ပဲပြုတ်တက်လုတ်တက်တော့သူကအတ္တဒိဋ္ဌိပြည့်တဲ့လုတ်တဲ့သူအတ္တကိစ္စဒုက္ခပဲဟာပြည့်တဲ့လုတ်တဲ့သူရှိသလားမရှိအောင်အဲ့ဒါမရှိတာကိုရှိတယ်လို့စွဲထားတာကအတ္တဒိဋ္ဌိပြည့်တဲ့လုတ်တဲ့သူရှိတယ်လို့စွဲယူထားတာအတ္တဒိဋ္ဌိနားလည်းနားလည်းပါဘာလဲပြည့်တဲ့လုတ်တဲ့သောသူကိုစွဲယူထားတာအတ္တဒိဋ္ဌိပါဟောဗျာဟိုလူတယောက်ရောက်ပါဗျာပြုတ်တလုတ်တတော်သူရှိဤဟူ၍ဒိဋ္ဌိကအတူအယူမဟုတ်လားအယူပါဗျာအယူလေးပြောရအောင်ပြုတ်တလုတ်တတော်သူရှိဤဟူ၍စွဲယူထားသောအယူသည်အတ္တဒိဋ္ဌိခေါ်၏ပြောလားပြုတ်တလုတ်တပြုတ်တလုတ်တသူဤဟောဘာသာကြောင့်ပြောတော့နော်ပြုတ်တလုတ်တတော်သူရှိဤဟူ၍ပြုရလို့လည်းရှိကြလားမရှိပါဘူးပုဂ္ဂိုလ်တွေကရှိတာမရှိပါဘူးခံစားရတဲ့ပုဂ္ဂိုလ်ရှိတာမရှိပါဘူးလုတ်တဲ့ပုဂ္ဂိုလ်ရှိတာမရှိပါဘူးမရှိဘူးလားမရှိပါဘူးရှိတယ်လို့ယူရင်ပါတယ်အတ္တဒိဋ္ဌိပါအဲအဲ့ဒါပြောတာဒါပဲပမာလို့ရှင်းအောင်ပြန်ပြောနေမှာပြုတာလုတ်တတ်တော့သူရှိဤဟူ၍ယူဆွဲတဲ့ဆွဲယူထားခြင်းဒီအတ္တဒိဋ္ဌိနားလည်းနားလည်းပါပြောစမ်းပြုတာလုတ်တတ်တော့သူဆွဲယူဟူ၍ဟောပြုတ်တလုတ်တတော့သူရှိဟူ၍ကဲမဖြစ်နိုင်ကွာတူတူချကြပါလို့ပုဂ္ဂိုလ်တော်ဟာရှိဟူ၍ယူတော့ယူဒီအတ္တဒိဋ္ဌိနားလည်းပါနားလည်းပါဗါတဲ့ပုဂ္ဂိုလ်တော်ဟာရှိတော့ယူဟောပုဂ္ဂိုလ်တော်ဟာရှိတယ်လို့ယူတဲ့အယူဒီအတ္တဒိဋ္ဌိပုဂ္ဂိုလ်တော်ဟာရှိတော့ယူယူတဲ့လူဒီအတ္တဒိဋ္ဌိဘယ်နာရီပြောမှမမီးဘူးနားလည်းနားလည်းကလည်းတော့လေဘာသာပြောတာပဲဟူကပုဂ္ဂိုလ်တရားရှိတယ်လို့ယူတော့အယူသည်အတ္တဒိဋ္ဌိပုဂ္ဂိုလ်တရားရှိတော့အယူကိုယူရတယ်ဟာဘယ်တဲ့တော့မှာတော့ဒီစကားကဗမာလူချပြတာတော့မလိုက်တာဘူးလားပုဂ္ဂိုလ်တရားရှိတယ်လို့ယူတော့အယူသည်ပုဂ္ဂိုလ်တရားရှိတော့ပဲလေသဗ္ဗုံတန်ညွန်နေတဲ့လုံနေသားမနဲ့ငါရှိတယ်လို့ပြောတာပုဂ္ဂိုလ်တော်ပုဂ္ဂိုလ်တော်ကရှိတယ်ယူတော့ရှိတယ်လို့ရှိတယ်လို့ယူတော့ယူဒီအတ္တဒိဋ္ဌိဟောရအဆဲရသိပြီးဟောရတတ်တတ်ပြီးတော့ပြီပုဂ္ဂိုလ်တော်ရှိတယ်လို့ပြောရင်ဘာရဲ့အညာရဲ့ဆိုသူတတ်လို့မဟုတ်ကြပုဂ္ဂိုလ်တော်ရှိတယ်လို့ယူရဲ့အယူဒီအတ္တဒိဋ္ဌိနားလည်လားနားလည်ပါပြောစမ်းပါလေပုဂ္ဂိုလ်တော်ဝါရှိတဲ့အယူကိုယူတော်လူဒီအတ္တရိစီ။အဲ့လိုထားကြပါစို့ကွာနော်။ပုဂ္ဂိုလ်တော်ရှိတဲ့လူယူရဲ့ယူအတ္တရိစီ။မှန်ပါလေကြာ။မှန်ပြီလား။မှန်ပြီရဲ့ကြာ။ပုဂ္ဂိုလ်တော်ပြုတ်တက်လုတ်တက်တယ်မို့လား။မှန်ပါလေကြာ။အဲ့ဒါအတ္တဒိဋ္ဌိ။အတ္တဒိဋ္ဌိအတ္တဝါဒ။အတ္တဝါဒပါရာ။နားလေ။နားလေ။အတ္တဒိဋ္ဌိတဲ့အတ္တဒိဋ္ဌိနဲ့သက္ကာဒိဋ္ဌိတူးလားမတူပါဘူးသက္ကာဒိဋ္ဌိဆိုတာဘာကောသက္ကာဒိဋ္ဌိဘာကောပုဂ္ဂိုလ်တော်ဟာရှိတယ်လို့ပြောတာပုဂ္ဂိုလ်တော်ဟာရှိတယ်လို့ယူတာနားလည်နားလည်ပါပုဂ္ဂိုလ်တော်ဟာရှိတယ်လို့ယူတာဒီသက္ကာဒိဋ္ဌိ
ပုဂ္ဂိုလ်တို့ကရှိတဲ့လူယူတာဒီအတ္တတွေဒုမလားမှန်ပါတယ်ဗျာလာမမီးလိုက်အဲ့ဒါအတ္တအတ္တဆိုတာအတ္တဝါရဆိုတာအတ္တအတွဲဒါကတော့သတ္တရာဒိဋ္ဌိနဲ့အတူပဲဗောင်းသူသတ္တရာဒိဋ္ဌိအတ္တဒိဋ္ဌိသက်္ကဒိဋ္ဌိပုဂ္ဂလတ္တအတ္တဇီဝယုံကြည်တဲ့လူမှန်မြတ်တဲ့အတ္တဒိဋ္ဌိနော်မမရဲကငါဟုတ်တယ်ငါကိုဟုတ်တယ်ငါလူဟုတ်တယ်ယောက်ျားဟုတ်တယ်မိန်းမဟုတ်တယ်ပုဂ္ဂိုလ်တော်ဝဟုတ်တယ်အသက်လိပ်ပြာဟုတ်တယ်ဟုတ်ကလားမမရဲကဒီလိုယူရင်ဗာတိစီခေါ်တယ်အတ္တတိပါဗျာဒီအတ္တတိအတ္တဝါရနော်မမရဲကအတ္တရှိတယ်မရှိပါဘူးအတ္တရှိပေါ့မရှိပါဘူးရှိတာပါယုံနာခန္ဓာကြီးအနတ္တအနတ္တအနတ္တကြီးဝိမာသာအတ္တကြီးမရှိပါဘူးဟာရှိအနတ္တကြီးဟေးသုံးတယ်ဘုအကုန်ချုံကြည့်ယုံနာခန္ဓာတွေဘာတရားတွေလို့အနတ္တတရားတွေဟောအနတ္တတရားတွေဒါပြည့်တဲ့လူတွေကပဲနဲ့မှတ်တော့အတ္တတရားတွေမှတ်ဟေးအတ္တတွေမှတ်နားလေနားလေဟိုလက္ခဏာတွေသုံးပါတော့ငါတော်ပြောခဲ့အတ္တဝါရနဲ့အနတ္တဝါရနော်မှန်ပါတယ်ဆရာတို့ဘုရားကိုယ်တော်မြတ်ဝါရဘာဝါရအနတ္တဝါရပါဟောဒီပုဒ်ဥစဉ်ဝါရဘာဝါရအတ္တဝါရပါဒီအမိုက်လောကအမုံလောကတွေဘုရားကိုယ်များပွင့်လာတော့ပုဒ်ဥစဉ်လိုင်းနဲ့လာတွေ့သူခံညအတ္တပုဒ်ဥစဉ်နော်မှန်ပါတယ်ဆရာယုတ်လည်းမမြင်နာလည်းမြင်ခန္ဓာလည်းမမြင်အာရဏဓာတ်ဆိုတော့ဝေးဒါကမြတ်စွာဘုရားကိုယ်တော်များလောကသုံးပါးထေရှားပွင့်လာတော့အန္တိဘူတော်အယံလောကလို့ခေါ်ပါအမိုက်လောကအမောင်လောကအမဲလောကကြီးတဲ့နော်မှန်ပါတယ်ဆရာဘာဖြစ်လို့အတ္တဝါရသွဲရရတယ်ရောက်လားရပါတယ်တာယူတဲ့ရှင်ကျန်တဲ့ဝန်တော်မူတဲ့အခါကျတော့အနတ္တထင်ရှားကမြင်တာတော့လောကကြီးကြောင်းမြန်ဖြစ်နေတာတဲ့ပြီးဒီမှာပဲလို့ဒါမြတ်စွာဘုရားကုရောမြတ်ကအနတ္တဒေသနာကြီးချပြီးလို့၄၀နဲ့ငါဝါဟောသွားစိတ္တချင်းမီးတို့အတ္တမဟုတ်ဘူးရဲ့အနတ္တရဲ့အတ္တမဟုတ်ဘူးရဲ့အနတ္တရဲ့ဘယ်လိုလဲမှန်ပါတယ်ဆရာအဲ့ဒါကျုပ်လက်ဒုတိယလက်ဒုတိယကောင်းကြီးပါသွားကြပါတို့တော့ယုံမှန်ဆိုတဲ့ဟာဒီတဲ့သန္တရာရဲ့ငုတ်တုပ်ပဲ့လက်နဲ့ကြားရခဲ့ပေါ့နော်မှန်ပါတယ်ဆရာအတ္တဝါရနဲ့အနတ္တဝါရဒါကြောင့်အတ္တပဲတိအောင်မြားတယ်ဆိုရင်ဒိဋ္ဌိယပရိကပ္ပတရားကိုသာသနာပြင်ပကသာသနာနဲ့ဆန့်ကျင်ပဲဖြစ်ကြတယ်ဒိဋ္ဌိခိုင်းတာကိုကြံစားတော့အတ္တနော်မှန်ပါတယ်ဆရာဘယ်လိုသူတို့ကြံစားကြလဲဆိုတော့သံဃိကအတ္တဗျာဝတိအတ္တနိဝတိအတ္တကာရကအတ္တဝိရကအတ္တအဋ္ဌာယကအတ္တအတ္တ၆မျိုး ਨੇ ကျမ်းပန်ဟောပြုဟောတဲ့တရားကြီးပဲကမ္ဘာလောကကြီးပြနော်မှန်ပါတယ်ဆရာသံဃိကအတ္တဆိုတာတရားမျိုးဒီယုံနာခန္ဓာကိုငါတို့ဒီအာနာတကုအစိုးပိုင်တော့အစိုးပိုင်ဤသာကမိကအတ္တကိုနော်မမရဲဆိုင်ကိုကိုကိုပိုင်နေတယ်ပမာလို့ရှင်းပြောတော့ငါထိုင်ရင်ထိုင်နေတယ်ထားရင်ထားနေတယ်ပွားရင်ပွားနေတယ်လာရင်လာနေတယ်ဟုတ်ကဲ့မမရဲဆိုင်ရုပ်တည်းကြည့်တော့ဟုတ်လို့လို့မလို့လားနေပါလေဆိုင်ဒါအတ္တရှိတာပေါ့တဲ့ဒါသံမိကအတ္တကိုနော်မမရဲဆိုင်သယံဝတိအတ္တကိုအလူကိုလိုက်နိုင်တယ်တဲ့နော်မမရဲဆိုင်သယံဝတိအတ္တကိုယ်စိတ်အကြိုက်ကလေးကိုလိုက်နိုင်တယ်ဘယံဒီအတ္တဒါလည်းအတ္တပဲအတ္တရှိလို့လိုက်နေတာပေါ့အတ္တမရှိပဲလည်းနဲ့အတ္တဝါရဒီတိအောင်လွှမ်းမှုနိဝတိအတ္တသူတစ်ပါးနဲ့မဆက်ဆံမဲနဲ့ပြီးတဲ့ဌာနပြီးတော့နေခြင်းကလည်းထားခြင်းကလည်းသွားနိုင်တယ်နိဝတိအတ္တငါနေခြင်းလို့နေတယ်တစ်ပွဲသားနဲ့မဆက်ဆံစီရဘူးသူလည်းဖြစ်တာဒါနဲ့အတ္တရှိလို့ဟောတဲ့အတ္တသဘောပဲနော်မှန်ပါတယ်ဆရာဘယ်လိုခုရှိ၃မျိုးရှိပါတယ်ကာရကအတ္တခန္ဓာနဲ့ဆင်းရဲတစ်ပါးကိုပြုတ်ပြန်ဖန်တီးလောက်ကင်ပေးတတ်သောသဘောဒီအတ္တကာရကအတ္တနော်မှန်ပါတယ်ဆရာလောကကြီးမှာခြံတာတဲ့လောကကြီးမှာဆင်းရဲတဲ့ခြံတာကိုလုတာလဲငါပဲဆင်းရဲလုတာလဲငါပဲခန္ဓာဆင်းရဲတစ်ပါးကိုပြုတ်ပြန်ဖန်တီးလောက်ကင်ချ